अनुमोदन आप जो भी आओ अनुमोदन आप जो जैसी है अनुमोदन आप जो भी आओ तो रोटी न्यामा को साथ करें न जो ये बताऊं तो ये नासे तो कूटने न रोला जान कूये नी करें तो करें न जो ये ताऊं कूये शिष्य कू टीचे माला छाऊये नी माँ हमरा बुरा मियो मागना योजना इसी प्रिया प्रतिभा दारना दावन था सामने जादो यादारो दंगारो कोनिया जोरु आ आयुष्मान नीष्मान बोझ सामना भी छाऊची मियो छाऊनी मियो लायो भीरो लाऊं तू सेक्का जरे कुडो कामु सिंहिया का माने लेता है मेथी ला मियो का अच्छोजा एक माजी तो ई อจุซองเนี่ยอภเฝดูเผยตาตะกะธรรมเนี่ยผิดจักบาดิไอ้ดอยอจุซองเนี่ยอภเฝดูเผยตาตะกะธรรมเนี่ยก็6จีเหมี่ยว6เหมี่ยว4ตัวบาดิกูรู้นั่นเนี่ยนั่นเนี่ยอายุซ้อนเนี่ยลาพี่แล้วกัดจักไอ้ทีนี้ดอนี่ซ้อนกัดแม่กูรู้เสียนญาบาปิตาสุนะสุบาปาละรออายุซ้อนนี่ซ้อนเนี่ยถ้าดอบ่ซ้อนลูกเพียงตางาคนเนี่ยจ่อกูล้อมไปสักกัดตะคู่อยู่จักบาดิ นั่นแหละเฉยมงคลกาซวนลูกเพียงแล้วก็นี่แหละเฉยมงคลเนี่ยโดซวนเคยไปโพสิงชูชินยาดาลูกเพียงแล้วก็ตระบยาท่านลูกท่านสักกัดหมู่ปิจาบาเลยมวยเป็นไส้เดตัวแล้วไส้จาบาเลยทีรออะดิกูโดก็หมดชินนี่กูอารมณ์ตารุขอยาออกจาจาตะเนี่ยนัดลูตารุขอจาอย่างออกจีญาเอาเหมือนสิงเมธีลาမျိုးก็อายุซวนสุบ้องกัดจาเลยอภเฝดกูโดชินญาก็นัมเบอร์ 1 เมธีลาမျိုးเมญยะกุฏิงะโดโซมีตาสุกะตะทองแจกุตุบาวนมาเด้นัมเบอร์ 2 Kulamong Dodinyo Midasuga Naya Jia Kudu Bawang Ma Nama Nga Medhila Miu Shibin Ya U Mao Mien Dodjian Midasuga Naya Jia Kudu Bawang Ma Nau Nama Chao Medhila Miu Marien Bale Ya Udang Sui Dodandang Midasuga Naya Jia Kudu Bawang Ma Nama Kong Medhila Miu Men Ya Udin Mu Doyen Yen Midasuga Naya Jia Kudu Bawang Ma Nampak si Medhila Miu Menya Udang Mau Dodendeng Midasuruga Ngaya Jia Kudu Bawang Mare Nampak Go Medhila Miu Sidu Ya Udeng Dodendeng Se Midasuruga Ngaya Jia Kudu Bawang Mare Nampak Dese Medhila Miu Pao Chong Ya Domiendang Midasuruga Ngaya Jia Kudu Bawang Mare Nampak Dese Di Medhila Miu Madem Bale Ya Dosan yi midasuga ngaya jya kudu bawang maru. Nampak desain ni, Medhila miu wazadang usain wain dosu midasuga ngaya jya kudu bawang maru. Nampak desain tu, Medhila miu pao chong ya dokin hei nga naya jya kudu bawang maru. Nampak desain li, ledo yuwa. เมธีลาမျိုးเนี่ยเนาะมันไหลမျိုးเนี่ยมันไหลล่ะมันไหลမျိုးเนี่ยเลโดยัวก็อุลนติงตาโกจอละมีตาสุรุกะ200แจกุตุบาวนมาเลยนาวเมธีลาမျိုးตัดเนซีก็โดจูจูอองก็200แจกุตุบาวนมาเลยไอ้หลออะเพียงอาลุวิแจกคนละท่องช่องยาสุบ้องอาเนี่ย 6จีเหมี่ยว6เนี่ยเหมี่ยวอายุซ้อนเนี่ยตางาคนเนี่ยจ่อกูนั้นเนี่ยมงคลงาซ้อนเนี่ยอะเพ็ดเนี่ยลองดูสักกะตะจูจาบาดิตอนนี้ซ้อนก็ไม่ปุโรชินเนี่ยก็တော့เมธีลาမျိုးอายุอู้สัมโพสัมปวยอยู่ปัญญ์ซ้อนตะกาตะกาอู้เมียนล้วนซ้อนอมะโดหลาตองมีตาสุเนี่ยเมธีลาမျိုးวารังยักก็โดเต็งญ่อญีอู้อองจ่อตัน ดอซั้นๆสุยรุมีตาสุဖြစ်ပါတယ်ဒါကနေဆုံးကတ်ကြမဲ့ဆွန်တကဆွန်တကမှမိသားစုနှစ်စုဦးမြင့်လွင်ဒေါ်လာ 1000 မိသားစုနဲ့ဒေါ်သိညွန့်နဲ့ညီဦးအောင်ကျော်တန်းဒေါ်ဆန်းဆန်းစွေတို့မိသားစုနှစ်စုက
တဏှာခုနရာကျော်အမေသွန်းအဖြစ်နဲ့မောင်မြတ်သောသွန်းခဲွယ်ဘောဆင်းတို့ကိုဆက်ကတူရန်မှုပြုကြပါလေ။ဒါငွေပရိသေဝင်ငွေကြံနာတော်စိုက်သူလူရမ်းရတဲ့ကုလိုရှင်များကတော့မိထီလာမျိုးမင်းရမှဥသိမ့်မှဒေါ်စောသမီးမတန်တန်မြင့်မတန်တန်ဆင့်တာကိုကျော်နာတို့မိသားစုကငွေကြံနာတော်ငွေပရိသေဝင်စိုက်သူပြီးတော့ပြုရမှာလေ။ဒါသူတို့ကပြီးကြငွေ900ငွေပင်စိုက်ထူပြီးတော့တူတန်းရခြင်းဖြစ်ပါလေအခွက်အနေကတော့အရင်ကစိုက်လာခဲ့တာ8630ကျပ်သူတို့အဲ၅ကြိမ်တိုင်တိုင်ငွေပင်ငွေပင်စိုက်ပြီးတော့လာခဲ့တာက8630ကျပ်ရှိနေပါပြီအခုပြီးကြပုဂ္ဂလိကအနေနဲ့အခုပြောခဲ့တဲ့အသိန်းကဒေါ်စောမိသားစုက900ကျပ်ငွေပင်စိုက်ထူပြီးတော့တူတန်းပါလေဒီတော့အခွက်အနေနဲ့ရောဒီကပါလာတဲ့ခုဖွယ်တဲ့ပါလာတဲ့ဥသိမ်းခတဲ့သောတို့မိသားစုစိုက်ထားရောဆိုရင်ဒါ1000ကျော်သွားပြီပေါ့ငွေပင်ပြီးတော့အဲ့ဒီငွေပင်ကြီးအနေနဲ့ကတော့1200ကျော်ဆိုတဲ့ငွေပင်ကြီးကတော့သူကတရက်ဆုံးကတ်တစ်ထပ်ဆုံးကတ်တာမကဘူးသူကရက်ပေါင်းများစွာဆုံးကတ်နေတယ်လို့ဖြစ်သွားတယ်လပေါင်းများစွာဆုံးကတ်နေတယ်လို့ဖြစ်သွားတယ်နှစ်ပေါင်းများစွာဆုံးကတ်နေတယ်လို့ဖြစ်သွားတယ်ဆွမ်းနေမကဘူးသူကသင်္ကန်းကြောင်စီတန်ဃာတော်များရဲ့လူအယားရာပစ္စည်းလေးပါလူတန်းနေရာရောက်သွားတယ်ပြီးတော့ဒီနေ့မိဂီလာမျိုးကအခုဆွမ်းကလာကြတဲ့ဒကာဓမ္မဘုန်းသူတော်ကောင်းတွေကတိလိုက်ဖို့ရာကတို့ဒီနေ့ဗုဒ္ဓမြတ်စွာသာသနာတော်ကိုအလူကံပုဂ္ဂိုလ်အပိုင်းခြားရှိတဲ့အလူရောအလူကံပုဂ္ဂိုလ်အပိုင်းခြားမရှိတဲ့အလူရောနှစ်လူလူရတဲ့နေပဲလို့ဒီလိုမြင်လိုက်ကြပါသိလိုက်ကြပါအလူကံပုဂ္ဂိုလ်အပိုင်းခြားရှိတယ်ဆိုတာဒီနေ့သုံးကတ်တယ်တန်ခါ900တဲ့ဒါအလူကံပုဂ္ဂိုလ်အပိုင်းခြားရှိတာပေါ့မနေ့သုံးက900နေ့သုံးက900တန်ခါ1400 900ဒါအပိုင်းခြားရှိတာပေါ့သူအဲခုနငွေပင်ကြီးကအဖွဲ့အနေနဲ့စိုက်ထားတဲ့ငွေကျပ်8600ကျော်ရောအခုဒီနေ့တကဥဒ္ဒေပင်ကြီးတခါကြီးဥသိမ်းသားတို့တော်စောတို့မိသားစုစိုက်တဲ့900ယောကသူက900လို့ဖြတ်လို့မရဘူးအခုရှိနေတဲ့900လေလှူပါပဲနောက်ထပ်တော့ဒီကြောင်းနဲ့ရောက်လာမဲ့900 9000 9000 9000ချစ်ချင်ဖြစ်မဲ့တန်ခါကြီးဒီကြောင်းတိုင်းမပြတ်သည်မြတ်ဒီငွေပင်ကြီးလှုပ်မပြတ်သည်မြတ်သူကလှူးနေတာငွေပင်ကြီးကလူကသာကွယ်လွန်သွားခြင်းသွားမယ်ငွေကတော့အလှူကြီးကမကွယ်လွန်ရဘူးလူကသာပြေးခြင်းပြေးမယ်အလှူကမပြေးရဘူးဒီလိုသွားပါသူကဒါကြောင့်အလှူကံပုဂ္ဂိုလ်ဖြတ်လို့မရဘူးနောက်အလှူဝတ္ထုပစ္စည်းဟောလို့ဆိုတော့အလှူဝတ္ထုပစ္စည်းကလည်းဖြတ်လို့မရဘူးဆွမ်းပနထကလို့ပြောမရဘူးဒီငွေပင်ကြီးကဆံပနတင်းကပြောလို့မရဘူးသံတင်ပေါင်းများစွာဆွန့်ထက်ပေါင်းများစွာသင်္ကအထေပေါင်းများစွာကျောင်းတင်နာတနအသုံးဆောင်ပစ္စည်းတွေများစွာပေါ့အဲ့ဒီလိုသူကသဘောရှိငွေပင်ရဲ့သဘောကဆွန့်တင်ကကျောင်းဆေးပနပလင်းလားလို့ဖြတ်လို့မရဘူးသူကရှိနေတယ်များဒီငွေပင်ကြီးတီးနေတယ်များသိပ္ပံကြီးများအသက်ရှင်နေတယ်များတစ်နှစ်တစ်ကြိမ်အနည်းဆုံးပြီးပြီးပွင့်ပြီးအရွယ်ညွန်ပြီးထွက်ပြီးအနည်းဆုံးအရိပ်ပြီးအတိအပွင့်နေမပြီးအောင်တော့တစ်ပင်အောင်ရောက်လာတဲ့သူကိုအရိပ်ပြီးပြီးတော့အေးမြစီတစ်ပင်ကြီးရဲ့သဘောအဲ့ဒါရေပေါင်းများစွာလာပေါင်းများစွာတစ်ပင်ကြီးကသူရှိတဲ့များအရိပ်ပြီးပြီးအေးမြစီတယ်လို့ပဲဒီငွေပင်ကြီးကလည်းအဲ့ဒီသဘောပဲဒါကြောင့်ဒီနေ့အကျိုးဆောင်တော်ကြီးကောင်းဆောင်လာတဲ့မိထီလာမျိုးကဆွမ်းတကဆွမ်းမမိသားစုတွေကသိလိုက်မြင်လိုက်ပေါ်ရကသူဗုဒ္ဓမြတ်စွာသာသနာတော်ကြီးကိုအပိုင်းခြားရှိအလှူကံပုဂ္ဂိုလ်နဲ့အလှူဝတ္ထုပစ္စည်းအပိုင်းခြားရှိတဲ့အလှူမျိုးနဲ့လည်းသူလူနိုင်တဲ့လေအလှူကံပုဂ္ဂိုလ်အလှူဝတ္ထုပစ္စည်းအပိုင်းခြားမရှိတဲ့အလှူဝတ္ထုမျိုးနဲ့လည်းသူလူနိုင်တဲ့လေဝိပယ်စိုက်တာကအဲ့ဒီအတူကံပုဂ္ဂိုလ်နဲ့အတူတူပိုင်းခြားမရှိတဲ့အလှူလို့ခေါ်တယ်။အဲ့ဒီလိုလှူဒန်းပြီးတော့မှမိမိတို့ဖိတ်မှန်တဲ့ကပြုထားတဲ့ပြိဿပေါင်းဘုရောကောင်းတွေကိုလည်းဒီနေ့တရားကြည့်ကိုကျွေးမှုအခါနမှုပြုကြခြင်းဖြင့်ဒီနေ့ဗိဓိလာမျိုးကတရားဓမ္မအပေါင်းဘုရောကောင်းတွေက
ဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့အင်္ဂုတ္တရနိကေအန္တတုတ်တော်နဲ့ပြောမယ်ဆိုရင်ဒီနေ့တရားဓမ္မတွေဟာမျက်စိနှလုံးဖွင့်ကသွာလာလှုပ်ရှားကြတဲ့နေ့လို့ခေါ်တယ်ဒီနေ့မျိုးမျက်စိနှလုံးဖွင့်ကသွာလာလှုပ်ရှားတဲ့အချိန်လို့ခေါ်တယ်ဒီချိန်မျိုးမျက်စိနှလုံးဖွင့်ကသွာလာလှုပ်ရှားတဲ့ဘဝလို့ခေါ်တယ်ဒီဘဝမျိုးမြတ်စွာဘုရားကလောကမှာပုပ်ကူသုံးမျိုးသုံးစားရှိတယ်တဲ့လူသုံးမျိုးသုံးစားရှိတယ်လို့တယောမေဘိက္ခဝေပုပ္ပလာဘိက္ခဝေမေဘုံနိဗ္ဗာန်လိုလားမျိုးကောင်းတာမျိုးအောင်မိပေါင်းသူတော်ကောင်းလို့ပုပ္ပလာလူပုပ်ကူတို့သည်တယောသုံးမျိုးသုံးစားသုံးပါးတို့ရှိကြပြီဘုံကြီးလောကလူတွေကတော့အများကြီးရှိတာဗောတဲ့တယောနှစ်ယောက်သုံးယောက်ကာဒီကြီးတွက်ကြည့်ရင်လူတွေအများကြီးရှိတယ်ဒီနေ့သိပ္ပံဆရာကြီးကတန်ပေါင်း9000ကျော်ရှိတယ်လို့ဆိုထားတယ်။ဒါတော့လူတွေအနေနဲ့ကနန်းတွက်ချကြည့်ရင်တော့အများကြီးပေါ့။သို့တော့အမျိုးအစားခွဲပြီးတော့ကြည့်မယ်ဆိုရင်တော့တိအန်ဒောဇမျက်စိနှလုံးကိုပိတ်ကာသွာလာလှုပ်ရှားနေတဲ့လူအပေါင်းကတစု။နေ့ဧကဇကုဇမျက်စိတစ်ဖက်ပိတ်တဖက်ဖွင့်ကြီးနဲ့သွာလာလှုပ်ရှားနေတဲ့လူပေါင်းကတစု၃ဒွိဇကုသမျက်စိနှလုံးကိုဖွင့်ကသွာလာလှုပ်ရှားနေတဲ့လူပေါင်းကတစုဟောဒါပဲရှိလေလို့ခင်ဗျာပထမအုပ်စုကအန္တံမျက်စိကြီးနှလုံးမိတ်ပြီးသွာလာလှုပ်ရှားနေတာဒုတိယအုပ်စုကတော့တဖက်ဖွင့်တဖက်မိတ်ကြီးတစ်ဖက်ကတော့ဖွင့်ထားပါရဲ့တစ်ဖက်ကပိတ်ကြည့်ကြည့်တစ်ဖက်ပိတ်တစ်ဖက်ဖွင့်ကြီးနဲ့သွာလာလှုပ်ရှားနေတဲ့လူအုပ်စုတစုနံပါတ်၃အုပ်စုကတော့မျက်စိနှလုံးဖွင့်ကသွာလာလှုပ်ရှားနေတဲ့လူအုပ်စုတစုသုံးစုရှိတယ်ဒီလူ၃မျိုးနဲ့ခွဲလိုက်ရင်အကုန်လူတွေအကုန်ဒီထဲဝင်သွားဆိုမျက်စိကြီးနှလုံးနံပါတ်၁မျက်စိကြီးနှလုံးမှိတ်ပြီးတော့သွာလာလှုပ်ရှားနေတဲ့လူကအန္တရာယ်များလိုက်တာသူကမျက်စိကြီးနှလုံးမှိတ်ပြီးတော့သွားနေတာဖြစ်တော့တကယ်တွေ့မယ်ခလုတ်တွေ့ရင်လည်းတိုက်လဲမယ်ဆူးတွေ့ရင်လည်းဆူးမယ်ကျင်းတွေ့ရင်လည်းကြမယ်ခြောက်ကဘာနဲ့တွေ့ရင်လည်းကြပြီးတော့ကြိုးပဲ့ဒုက္ခဖြစ်ပြီးသိရင်လည်းသိမယ်အမွေဆိုးကင်းဆိုးအစိတ်ရှိတဲ့သတ္တဝါမျိုးနဲ့တို့ပြန်ရင်လည်းတဲ့နေမှုပြန်ရင်လည်းတိုက်လို့ဒုက္ခဖြစ်မယ်ကြားဆိုးရှင်ဒီစုအစရှိတဲ့ကျွဲစုနွားစုအစရှိတဲ့ရန်လူမျိုး၅ပါးတွေနဲ့လေတွေ့ပြီးတော့ဒုက္ခဖြစ်နိုင်တယ်သူဟာသမျက်စိကြီးနှလုံးမိတ်သွားနာတယ်ဆိုတော့ဘာမှမြင်မှုလေသူဟာလမ်းမှန်လည်းမရောက်တော့ဘူးရောက်ချင်ရာရောက်ကတော့ကရောက်တောင်းရောက်မြောင်းရောက်ခြောက်သေးကြကျင်းနေကြကျင်းနေကြလဲကျိုးပဲ့ခြောက်သေးကြသည်မွေစုကင်းစုဖားစုကြိုက်လို့သည်ကြားစုရှင်ဒီစုနဲ့တိုးလို့သည်ခွေးစိုးနွားစိုးခွေးကြံနွားကြံဆင်မင်းကြံနဲ့တွေ့လို့ဒီဒုက္ခဖြစ်ကြောက်เสียကြီးဘေးများလိုက်တာသူဘာလို့လို့ဆိုတော့သူကမျက်စိနှလုံးကြီးမှိတ်ပြီးတော့သွာလာနေတာဆိုတော့အန္တရာယ်မြင်လိုက်တာတဲ့အန္တရာယ်များလိုက်တာပြီးတော့အဲ့ဒီမျက်စိကြီးနှလုံးမှိတ်ပြီးတော့သွာလာထုတ်ရှားနေတဲ့လူဆိုတာဘယ်လိုလူတုံးလို့ဆိုတော့မြတ်စွာဘုရားကဣဒဘေကုဧကိသတပုဂ္ဂလတာတထာရူပံသက္ကုနာဟောတိယေနသက္ကုနာအနာဂတိကတံဝါဘောကံအဓိကံတုံအဓိကတံဘောကံဖတေအဓိကတံဝါဘောကံဖတေကတုံဒီလောကမှာတဲ့တချို့သောအမျိုးသားအမျိုးသမီးရဲ့တဏ္ဍာအကျင့်မျက်စီကိုဖွင့်လို့ဖြင့်မရသေးတဲ့စီစဉ်ဥစ္စာလောကီစီစဉ်ဥစ္စာယတနာတွေကိုလည်းရအောင်ရှာတတ်တဲ့အတိညာအတိလိမ္မာမရှိဘူးရပြီးသားစီစဉ်ဥစ္စာတွေကိုလည်းတိုးပွားအောင်မပြည့်အောင်မပြောက်အောင်စောင့်ရှောက်တတ်တဲ့အတိညာလည်းမရှိဘူးအဲ့ဒီအတိညာမျိုးမရှိတာမျက်စိတစ်ဖက်ပိတ်တာပဲလောကီစီးပွားတွေမရသေးတဲ့လောကီစည်းဝါးရအောင်ရှာဖို့ရှာနီးဖွေနီးအာထုံနီးသူမသိမရှိဘူးသူပါသိရပြီးသားစည်းတဲ့ဥစ္စာ
အကျင့်အထက်အမြဲတည်အောင်ရတိုးတက်အောင်ရပြုလုပ်ဖို့ရသူ့မှာအသိဉာဏ်မရှိဘူးဒီတော့အကျင့်ချုပ်လိုက်တော့လောကီစည်းဝါဥစ္စာတွေရှားဝေစုဆောင်ဖို့နဲ့ຢာပြီးသားမပြောင်းမပြတ်အောင်ဟွာတိုးပွားအောင်ထိမ့်သိမ်းဆောင်ရှောက်တတ်တဲ့အသိဉာဏ်မရှိဘူးဒါမျက်စိတစ်ဖက်ပိတ်ထားပဲဒါပေမဲ့မရသေးတဲ့စီစဉ်ဥစ္စာရအောင်ရှာမိတယ်ဆိုတာတံ္ပရာတရား၄ပါးနဲ့ပြောရင်ဥဋ္ဌာဏတံ္ပရာခေါ်ဥဋ္ဌာဏတံ္ပရာနဲ့တက်တက်ကြွကြွထာတကြွကြွရောင်းတက်ဝဲတက်လေယာကင်ကျွန်းလုတ်ကင်တက်ပေါင်းတက်တင်းတက်ဆက်ဆန်းတက်သွားတက်လာတက်ရှာပွေတက်ဒါဥဋ္ဌာဏတံ္ပရာလို့ခေါ်တယ်တရားသဖြင့်အတ္တမူဝမ်းကြောင်းပြုပြီးတော့တက်တက်ကြွကြွစီးပွားဥစ္စာရှာအဲ့ဒီလိုမရှာတတ်ဘူးတဲ့ဒီလူကလေရကိုင်းကျုံလည်းမလုတ်တတ်ဘူးမလုတ်ချင်ဘူးအယောင်ဝဲလည်းမလုတ်တတ်ဘူးမလုတ်ချင်ဘူးအင်းလက်မှုပညာနှုတ်မှုပညာနဲ့လက်ကြောတင်းအောင်ခါကုန်းအောင်လုတ်ပြီးတော့မစားချင်ဘူးမစားတတ်ဘူးဒီတော့သူကရတဲ့မြန်နဲ့သူများပေးတဲ့မြန်ကမ်းတဲ့မြန်မျှတဲ့မြန်နဲ့အောက်ကြနောက်ကြနဲ့စားတော့ပြီးတော့နေရခွက်ကလေးတစ်လုံးချင်းချပြီးတော့တောင်းသွားမြောက်သွားတောင်းတူးမြောက်တူးတောင်းတောင်းမြောက်တောင်းခိုးတန်းခိုးခွက်တန်းခွက်နှိုက်တန်းနှိုက်တတ်တန်းတတ်နဲ့ဖြစ်ကုန်ပြီးတော့မျက်စိတစ်လုံးကပိတ်နေတယ်သူမရသေးတဲ့ဥစ္စာကိုရအောင်ရှာတယ်ဆိုတာတံ္ပရာတရား၄ပါးနဲ့ပြောရင်ဥထာဏတံ္ပရာမရှိတာထာတာကြောကြောတက်တက်ကြောကြောမရှာတတ်ဘူးရပြီးတဲ့ဥစ္စာတွေကိုအကျေခဲမြဲတည်အောင်တိုးပွားအောင်လည်းမပြုတတ်ဘူးဒါကြတော့တံ္ပရာတရား၄ပါးတွေကအရက္ခတံ္ပရာကြီးသမဇီဝိတ္တာကလျာဏမိတ္တာဆိုတဲ့တံ္ပရာတရားပြန်သုံးပါးကိုပြောတာဒီဟာအာရကတံ္ပရာဆိုတာကိုရလာတဲ့ပစ္စည်းဥစ္စာအကျင့်အခဲအမြဲတည်အောင်စောင့်ရှောက်တတ်ရတယ်ရှေ့ရနေပြီးတော့ကုန်းရှာနေပြီးတော့နောက်ကြတော့မသိတကားမပိတ်အင်းထားခြင်းအားထားနေပြခြင်းအားပြည့်ထားဆိုရင်ပျောက်ပြက်ကိုဟိုတို့လောက်ကိုက်ချစားလို့ပြက်တခုတည်းမြယူလို့ပြက်အလစ်သမားနဲ့တွေးလို့ပြက်မိလောင်လို့ပြက်ရည်ညောလို့ပြက်ပေါ့ချင်းကြနဲ့ဖားကောက်တယ်လို့ရှိကလေကုန်ကုန်ပြီးတော့ဥထာဏတံ္ပရာနဲ့ကောက်ကောက်တို့ထည့်ပါရဲ့နောက်ကဘာမှအသိအစီအဆို့ပိတ်အကာအကွယ်မရှိဘူးဆိုရင်လေစီးဝါဆိုတာပြက်ကုန်တာဒါရမသာသေးဘူးသမစီမိတ္တာအဝင်ထွက်မြောက်အောင်မသုံးတတ်ဘူးရတာက30သုံးတာက100ရတာက30သုံးတာက200ဒီလိုဖြစ်နေရင်လေဘယ်ဇီဝတည်လိမ့်ဘယ်ဇီဝဥစ္စာအကျင့်အခဲအမြဲတည်လိမ့်လေသုံးတံ္ပရာတရားရဲ့နောက်ဆုံးကကလျာဏမိတ္တတာမိတ်ဆွေကောင်းတဲ့ပေါင်းရဒီလိုလည်းမပေါင်းဘူးသူကမတော်တဲ့လူတွေနဲ့ဒီပေါင်းမဟုတ်တဲ့လူတွေနဲ့ဒီပေါင်းတော့ကိုယ်သူတို့နဲ့ပတ်သက်ပြီးကိုယ်ဒုက္ခဖြစ်တခိုးနဲ့ပေါင်းတော့တခိုးပစ္စည်းလက်ခံမိတယ်လို့ဖြစ်ပြီးတော့တော်ကြတော့ခိုးရပါပစ္စည်းလက်ခံမှုဓမြလည်းသွားပေါင်းပြီးတော့ဓမြခန်းနဲ့စီးတဲ့ခါကျတော့ကိုယ်ပါဆွဲချဲခံရမတော်မတရားလူတွေနဲ့ပေါင်းတော့အဲ့ဒီမတော်မတရားလူတွေအကြောင်းပြုပြီးတော့ကိုယ်အကုသိုလ်တွေဖြစ်သူတို့ရာဇုတ်တည်တင်တော့ကိုယ်ပါပါနာမည်ပြည့်ဒီလိုဒါကလျာဏမိတ်တမရှိတဲ့အတွက်ဒီတော့ကိုယ်ပဲစည်းဝါဥစ္စာအခြေခဲအမြဲတည်လေလို့အခြေခဲအမြဲတည်ဒီတိုးပွားဖို့မပြောနဲ့အခြေခဲတောင်မတည်တိုးပွားဖို့ဆိုတာတော့ဝေးတိုးပွားအောင်ပြုဖို့ဆိုတာတော့ဝေးဒီတော့အချင်းချုပ်လိုက်တော့စည်းဝါဥစ္စာလောကီစည်းဝါဥစ္စာတွေကိုမရသေးတာလည်းရအောင်ရှာဖွေသိသိမှုမပြုတတ်ဘူးရပြီးသားတွေလည်းအခြေခဲအမြဲတည်အောင်ရဲ့ဖြစ်နိုင်ရင်တိုးပွားလာအောင်မလုပ်တတ်ဘူးအဲ့ဒါမျက်စိတစ်ဖက်ပိတ်နေတာပဲမျက်စိတစ်ဖက်ပိတ်ရောတာပဲမျက်စိတစ်ဖက်ပိတ်မှတော့အဲ့ဒီတစ်ဖက်ပိတ်ပိတ်တယ်လို့ဒုက္ခတွေကလာပြီလေအစာငန်းငန်းအဝတ်ငန်းငန်းအနေငန်းငန်းအစာဆင်းရဲအဝတ်ဆင်းရဲအနေဆင်းရဲဒီထဲကနေကိုကမတော်မတရားတွေနဲ့သူများပစ္စည်းစားရမရှိတော့ခိုးမိတိုင်မိခိုင်းမိတော့အပယ်လေးပါး၆ထဲကြာအင်းစားရမရှိလို့ကိုသားသမီးပဲကျွေးရမှုရမရှိလို့ဆိုပြီးတော့တတ်ဟာဖြတ်ဟာဒီလို့ဘယ်လေးပါးကြာရက်စီကတစ်ဖက်ပိတ်နေတော့တိုက်ကုန်ပြီခလုတ်ဒီတိုက်ကုန်ပြီအပယ်လေးပါး၆ဒီနဲ့ကြာကုန်ပြီဒုက္ခတွေဖြစ်ကုန်ပြီ
မျက်စိတစ်ဖက်ပိတ်နောက်တစ်ဖက်ကပိတ်နေတာဘာလို့လဲဆိုတော့တထာရူဝင်္ဂါဆက်ခုနာဟောတိယေနအနာဂတိကတံဝါအနုပန္နံဝါကုသလံဥပ္ပါဒေတုံဥပ္ပန္နံဝါကုသလံပိယောဘာဝယတံဝတိတုံမျက်စိတစ်ဖက်ကပိတ်နေတာကဘာရီမရလို့ပိတ်ထားတော့ဆိုတော့လောကုတ္တရာစီးပွားတွေမရှာတတ်လို့ပိတ်တယ်မဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်မလုပ်တတ်မကြိုးစားတတ်အာမထုတ်တတ်ဖြစ်ပြီးသားကုသိုလ်တွေတိုးပွားအောင်မကြိုးစားတတ်ဘူးအာမထုတ်တတ်ဘူးမလုပ်တတ်ဘူးမဖြစ်သေးတဲ့ကုသိုလ်တွေဖြစ်အောင်ဆိုတာကိုကအင်းတန်ခါခွန်ရကျော်ဆုံးတတ်တဲ့ကုသိုလ်မျိုးကမလုပ်ဘူးသေးဘူးဒီဘဝအင်္ဂါ9ပါးလောက်သောသုံးတကူကလောင်းခွန်ရာကျော်ဆုံးလုံးတဲ့ကုသိုလ်ကမဖြစ်သေးဘူးဖြစ်အောင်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 ကြိုးစားဒါမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်လုပ်ထားတယ်ဝါစုတင်ကမတူဘူးသေးဘူးလူဖြစ်အောင်တထိန်ညာမခင်ဘူးသေးဘူးတထိန်ကုသိုလ်ဖြစ်အောင်ဒီလိုမဖြစ်ဘူးသေးတဲ့ကုသိုလ်တွေဆိုတာအဲ့ဒီလိုပေါ့တထိန်တင်ကကတ်ချင်းဝါစုတင်ကကတ်ချင်းအင်းတန်ခါခွန်ရာဆုံးလုံးရင်တန်ကြီးကဆုံးကတ်ချင်းကြောင်းဆောက်ချင်းဖရာတေချင်းဤတွင်ရေကလူချင်းစသည်ဖြင့်ကိုမပြူဘူးသေးတဲ့ကုသိုလ်တွေရှောက်ပြီးလလန့်ပြီးရှောက်ပြီးပြူဒါမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်အဲ့ဒီမဖြစ်သေးတဲ့ကုသိုလ်ဖြစ်အောင်ကဘယ်ထိအောင်ရောက်သွားမလို့ဆိုတော့မရသေးတဲ့သောတာပတ္တိမဉ္ဇဉ်ပူဇံကုသိုလ်တွေရအောင်တဂရဂါမိမဉ္ဇဉ်ပူဇံမရဘူးသေးတဲ့ကုသိုလ်တွေရအောင်အနာဂါမိမဉ္ဇဉ်ပူဇံနောက်ဆုံးယဟန္တာမဖြစ်ဘူးသေးဘူးဖြစ်အောင်ဒီလိုဒီထိအောင်သွားတယ်ဒီမဖြစ်ဘူးသေးတဲ့ကုသိုလ်တွေဖြစ်အောင်လည်းပဲသူမကြိုးစားတတ်ဘူးအမထုတ်တတ်ဘူးတဲ့ဒီမျိုးသားအမျိုးသမီးတွေကဖြစ်ပြီးသားကုသိုလ်တွေလည်းတိုးအောင်မလုပ်တတ်ဘူးဖြစ်ပြီးသားကုသိုလ်တွေတိုးအောင်ဆိုတာအာတန်ခါခွန်ရဆုံးလုံးတဲ့ကုသိုလ်တကြီးပြုတ်ဘူးတဲ့အာနောက်တစ်ကြိမ်ဖြစ်အောင်လုပ်အောင်အာနောက်တစ်ကြိမ်ဖြစ်အောင်လုပ်အောင်ဒီလိုပေါ့အခုလို6ကြိမ်တိုင်းတိုင်းရှိလာပြီဆိုတာအဲ့ဒါဖြစ်ပြီးသားကုသိုလ်တွေထပ်ဖြစ်အောင်ငွေပင်ဆိုင်တဲ့ကုသိုလ်တွေไสบียินไสยินวาสุติงังกัดบียินไกยินตะเถิงคินบียินคินยินจ้องฉอกบียินฉอกยินพยาเตบียินเตยินพยาปั้นโนเยยันโนนิสิงกัดถากัดบียินไกยินหลูบียินหลูยินศีลกุตุรีเถิงบียินเถิงยินภาวนาริปั้วบียินปั้วยินดาไม่ผิดเตะกุผิดปี้ดากุตุรีแท้ๆโตออกอยู่ที่อัจฉิชุบไล่ดอโลกุตระสีวาหลุขอเดทานะศีลภาวนาก้าวหมู่ริโอမဖြစ်သေးတာတွေလည်းဖြစ်အောင်ဖြစ်ပြီးသားတွေလည်းတိုးအောင်ဆိုတဲ့ကြင့်ကြံကြိုးကိုအားထုတ်မှုလည်းမရှိဘူးတဲ့ဒီမျိုးသားအမျိုးသမီးတဏ္ဍာအဲ့လိုဆိုရင်သူကဒီဘက်တစ်ဖက်ကလည်းပိတ်ပြန်ညစ်လို့ဒီတော့အချင်းချုပ်ပြောလိုက်ရင်တော့ဒီစီဝါဥစ္စာဒီတော့မျက်စီကြီးနှစ်ဖက်ပိတ်ပြီးတော့နှစ်ဖက်ပိတ်ကသွားလာလှုပ်ရှားနေတဲ့လူအပေါင်းဆိုတာတစ်ကလောကီစီဝါအုပ်ပြီးတော့မျက်စီကြီးနှစ်ဖက်ပိတ်ပြီးတော့နှစ်ဖက်ပိတ်ကသွားလာလှုပ်ရှားနေတဲ့လူအပေါင်းဆိုတာတစ်ကလောကီစီဝါအုပ်သားလည်းမရှာတတ်ဘူးနှစ်ဖက်ပိတ်ကလောကုတ္တရာစီဝါဥစ္စာတွေလည်းမရှာတတ်ဘူးဒါလည်းတစ်ဖက်ပိတ်တာအဲ့တော့နှစ်ဖက်လုံးပိတ်နေတော့သူအန္တရာယ်များလိုက်တာကြတော့မှာပဲ6ထဲအပေလေးဝါး6ကြီးတွေလည်းကြပြီးတော့ဒုက္ခဖြစ်တော့မယ်အင်းခလုတ်တွေလည်းတိုက်လဲတော့မယ်ကစင်းတွေလည်းတိုက်လဲတော့မယ်ခွေဆိုးနွားဆိုးဆင်းရင်းဆိုးချင်းလေးဆိုးကြားဆိုးအမျိုးမျိုးနဲ့တိုးပြီးတော့အန္တရာယ်တွေတွေ့တော့မယ်တစ်ဖက်ပိတ်ကြီးဘူးဒီကနှစ်ဖက်ရှုံရှုံတာလောကီကလည်းရှုံလောကုတ္တရာကလည်းရှုံနှစ်ရှုံရှုံအဲ့ဒါပေါ်တို့မြတ်စွာဘုရားတက်တော်တင်ရှာရှိတင်တာဘုရားရှင်ကိုယ်တော်မြတ်ကြီးဗာရာဏသီမြို့ဣတိပတနာမိဂရာအောင်ကြောင်းတရင်တုံးပြီးတော့နေတဲ့အခိုက်ဒီနေ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကအခုလိုကြောင်းတိုက်ကြီးကအကျယ်ကြီးဆိုတော့ကြောင်းတိုက်တဲ့ရှင်အာနန္ဒာနောက်ပါခေါ်ပြီးတော့ကြောင်းနဲ့လှည့်ပြီးတော့ကြည့်တော့နေစွန်းစားပြီးချိန်တော့ကျောင်းနဲ့တက်ကြည့်တော့ကိုရင်လေးတွေဦးစင်းလေးတွေပေးစာကန်းစာကိုအခွက်ကလေးရှေ့ချပြီးတော့တောင်းရန်စားတော့နေတဲ့အခိုးအိုအဖွားအိုနှစ်ယောက်ကျောင်းရဲ့တောင်းစုံတနေရာထိုင်ပြီးတော့မျက်စိကလည်းကောင်းကောင်းမမြင်ဘူးခြေတွေလက်တွေကလည်းမတမ်းမစွမ်းလို့ဘယ်မှမသွမ်းနိုင်လို့အဲ့ဒီခွက်ကလေးရှေ့ချပြီးတော့ကိုရင်လေးတွေဦးစင်းလေးတွေပေးတာကန်းစာစားပြီးနေတဲ့
အဖို့အဖောက်အနှစ်ယောက်ရုပ်တွေကလည်းဒါကလည်းစုပ်ပြတ်လို့အဝတ်တွေလည်းစုပ်ပြတ်လို့ဘာမှရစရာကြည့်စရာမကောင်းတော့အဲ့ဒါဘုရားကမြင်တော့ပြုံးလိုက်အဲ့ဒီရှင်ရဏနာကပြုံးခြင်းအကြောင်းအမရှိပါဘူးဗျာဘာလို့ပြုံးတာပါအာဏနာမြင်လာတဲ့ဟိုမှာအဖို့အုပ်နဲ့အဖောက်အုပ်နှစ်ယောက်မတန်မဆွမ်းဖြစ်ပြီးတော့ဘယ်မှမသွားနိုင်ကြကြလို့ကိုရင်လေးတွေဥစဉ်လေးတွေစွန့်သမျှပေးသည်များစမ်းတော့ပြီးတော့အသက်ရှင်နေရတဲ့အဖို့အုံနဲ့ဘွားအုံမြင်ရလားမြင်ပါလေခင်ဗျာအေးသူတို့နှစ်ယောက်ကသာမန်များမကျင်လိုက်ဟိုတစ်ချိန်လုံးကဟောဒီပါရဏတိမြို့မှာဂတိ160ကျွဲဝခဲ့တဲ့တတိဇနီမောင်နှံနှစ်ယောက်ပဲတဲ့သူတို့ကအဲတတိသအမျိုးသားကလည်းသူ့အမိဖေကြီးကသူ့သားလေးတစ်ယောက်ထဲနေဟိုကုအဖွားအုပ်ဖြစ်နေတဲ့သူကလည်းငကိုကတထေးကြတော့အဲ့ဒီတထေးကြတော့ကလည်းငကိုတုံးကဒီတထေးနဲ့အိမ်တော်မကြခင်ကသူကလည်းဒီဗာရဏသီမှာဂတိ80ကျွယ်ဝတဲ့တထေးသမီးတယောက်ထင်းရဲ့သမီးတစ်ယောက်ထင်းဒီဗာရဏသီမှာတထေးမျိုးနှစ်မျိုးရှိတာပေါ့လေတောင်ရမြောက်ရတမျိုးကလည်းဂတိ80ကျွယ်ဝဟိုတိမျိုးကလည်းဂတိ80ကျွယ်ဝတထေးနှစ်ဦးရှိတယ်အဲ့ဒီတထေးတွေမှာကတယောက်ကသားလေးတယောက်ပဲရှိတယ်ကိုတယောက်ကလည်းသမီးလေးတယောက်ပဲရှိတယ်အဲ့ဒါသူတို့သားလေးတွေသူတို့ချစ်လွန်းတော့သူတို့သမီးလေးတွေသူတို့ချစ်လွန်းတော့ဘာတင်ဘာပညာမှတင်မပြီးဘူးပန်းမှာဆိုလို့လေကြောင်းမထားဘူးကလေးတွေပန်းမှာဆိုလို့လေသူတို့ဂရီ80တောင်ပြောရတာဆိုတော့ဒုသားတစ်ယောက်ထဲတသက်ထိုင်စားလို့မကုန်ပါဘူးဆိုတော့ဘာအတတ်ပညာမှတင်မပြီးဘူးဟိုကလည်းသမီးရှင်ကလည်းဒီလိုပဲသူသမီးလေးပန်းနေပါလိမ့်မယ်ခွဲနေရမှာကြောင်းသွားတယ်ဆိုတော့ဒုနဲ့ခွဲနေရမှာဆိုပြီးတော့ဘာပညာမှတင်မပြီးဘူးအဲဘာတော့သင်ပေးတာလို့ဆိုတော့အကအခုံအတီးအဖို့ဓာရီတော့ပြောရပါအောင်ဆိုပြီးတော့သင်ပေးတာနောက်တော့အချိန်တန်ရွယ်ရောက်တော့ဒီတစ်ထေးသားနဲ့ဒီတစ်ထေးသမီးပဲသူတို့ချင်းချင်းဒါကြတဲ့ဂုံကြီးလူပစ္စည်းလူဆိုပြီးတော့လက်ထပ်ပေးလိုက်ကြအဲတစ်ထေးသားနဲ့တစ်ထေးကတော့ဖြစ်ကြနောက်အမေဖေတွေကကွယ်လွန်သွားကြတယ်ကြီးတော့အဲသူတို့နှစ်ယောက်ကြံရဲ့နှစ်ယောက်ကြံတော့ဟိုကလည်းဂရီ80ဒီကလည်းဂရီ80 80 80ချင်းပေါင်းတော့ဂရီ80နှစ်အုပ်စုပေါ့ဂရီ160သုံးမကုံဆွဲမခံဒါပေမဲ့လို့သူတို့ကဘာပညာမလဲမတတ်ဘူးရပြီးသားစီးပွားအကျိတ်ဖြစ်ဒီအောင်လဲမလုတ်တတ်မရသေးတာဒီတိုးပွားအောင်လဲမလုတ်တတ်နဲ့ဆိုတော့ဟိုလူကဝင်းကဒီလူကဝင်းပေါင်းမြောက်ပြီးယူပြီးနောက်တတိအတော့စားဒီတတ်အောင်လူမိုက်တွေကမြောက်ပြီးတယ်လူမိုက်တစ်ခုတွေဓမြတွေကဒီတတိလေးအတော့စားတတ်ရင်တို့ဟန်ကြမှာပဲဆိုပြီးတော့တောက်တတ်အောင်စားရအောင်လို့တတိကပ်ပြီးတော့တောက်ကြစားကြနောက်ကပွဲခုံမွေးကြီးတွေခဏခဏကျင်းပအာစုတော်တွေဖြတ်လဲဆိုပြီးတော့ယော့တထောင်ယော့တထောင်နဲ့စုတွေချတောက်ကြစားကြအာကိုလူကဝင်နိုင်ဒီလူကဝင်နိုင်ကိုကလည်းကနန်းလည်းမတက်ပစ္စည်းဥစ္စာဘာရှိလို့ရှိမှမသိဘယ်လောက်ရှိလို့ရှိမှမသိဘာယူသွားလို့ဘယ်လောက်ယူသွားမှမသိနဲ့ဆိုတော့တပြေးပြေးနဲ့တခါပဲမိတ်ဆွေရုပ်တွေနဲ့ပေါင်းပြီးတော့အကုန်ဒီစီဥစ္စာတွေတပြေးပြေးနဲ့ကုံကြောက်ပြုံးပြီးပျက်စီးပြီးတော့သွားလိုက်တာနောက်ဆုံးအိမ်ကိုပေါင်ရောင်းပြီးတော့စားရတဲ့ဘဝခြံကိုပေါင်ရောင်းပြီးတော့စားရတဲ့ဘဝကဖြစ်လာပြီးတော့အဲ့ဒီအိမ်ရှင်ခြံရှင်လေးကနှင်ထုတ်လိုက်လို့ခွက်လည်းဆွဲကတောင်းစားပါလိနင်းသားလူမိုက်ဒုစရိုက်ဟုဆိုသလိုပဲတောင်းရန်စားတော့ရတဲ့ဘဝကိုရောက်ကြတယ်ဘုရားကရှင်အနန္ဒာနဲ့တောက်ပါတန်ဃာတို့ဒီရှင်းဟောနေအေးအဲ့ဒီလိုတောင်းရန်စားတော့တဲ့ဘဝနဲ့ရွာတဲ့ရက်သေးလေးပတ်ပြီးတော့တောင်းရန်စားတော့ရကအခုတော့အတက်ဒီကလည်းကြီးလို့ခန္ဓာကိုယ်တွေကလည်းကြမ်းပါရည်ဒီမကောင်းခြေသလုံးကလက်လုံးအားဒီလည်းမရှိလို့မသွားနိုင်မလာနိုင်ရလို့မို့မျက်စိကလည်းမတန်ခါကလည်းမတန်လက်ရှိတွေကလည်းမတန်ကြတော့လို့မို့အခုမြင်တဲ့အတိုင်းပဲအာနန္ဒာတဲ့အဲ့ဒီတောင်းရန်စားတော့ပြီးဒုက္ခရောက်နေတဲ့အဖို့အုံနဲ့ဘဝကိုမြင်လားအေးသူတို့ဟာလေသူတို့စည်းဝါးဥစ္စာတွေနဲ့ဒါသူတို့ရှာတတ်ပွေတတ်ရှိတဲ့ပစ္စည်းကိုထိမ့်ရှေ့တုတ်တဲ့အောင်များပြုတတ်ရင်ဒီနေ့အထိဟောဒီပါဒနာတိမှာဒိဋ္ဌိကျေတထေဖြစ်နိုင်တယ်တဲ့လောကီစည်းဝါးပဲကအခုတော့အဲ့ဒီလောကီစည်းဝါးတွေလည်းအကုန်မရှိမျက်စိကတစ်ဖက်ပိတ်နေတော့မရှာတတ်မပွေတတ်ရှိတဲ့ပစ္စည်းမထိမ့်တတ်တိုးပေါအောင်လည်းမပြုတတ်မျက်စိတစ်ဖက်ကကန်းပိတ်အကယ်၍ငါသူတို့နှစ်ယောက်တင်ရဒီတော်သူ့ဘုံကထွက်ခွာပြီးတော့ငါဘုရားထံရောက်လာပြီးယဟန်ပြုလို့များတင်ရပြင့်ညာရင်ဟောပထမအရွယ်တုန်းကသာဆိုရင်တထေးကလေးကယဟန်နာဖြစ်နိုင်တယ်တထေးကတော်လေးကအနာဂံဖြစ်နိုင်တယ်
အာဒုတိယအရွယ်လောက်မှမှသတိရပြီးတော့လာပြီးတော့ကျင့်ကြအောင်50အရွယ်လောက်လာပြီးတော့ကျင့်ကြအောင်တတိယလေးကတက္ကရာအနာဂံဖြစ်နိုင်တယ်တတိယကရောလေးကတက္ကရာဂံဖြစ်နိုင်တယ်အာဒီလိုမဟုတ်ပြန်လို့သူတို့ပစ္စည်းမအရွယ်အသက်80လောက်သိမ့်မနှောင်းသေးခင်လာပြီးတော့ငတ်စီလာပြီးတော့တရားနာပြီးတော့အထုတ်လို့ရှိရင်တတိယကလေးကတက္ကရာဂံဖြစ်နိုင်တယ်တတိယကရောလေးကသောတာပန်ဖြစ်နိုင်တယ်အခုတော့အာနန္ဒာတဲ့အဲ့ဒီလောကုတ္တရာဘက်ကလောကုတ္တရာစိဝါရီလေဒါနသီလဘာဝနာဘာတစ်ခုမှမရှိတဲ့အပြင်ရမယ်တရားဓုတရားမြတ်ကြီးတွေလဲရှုံးပြီတဲ့ရှုံးပြီမျက်စိတစ်ဖက်လောကုတ္တရာမျက်စိလဲပိတ်လို့အခုတော့ဘာနဲ့တူဆုံးဆိုတော့ရေကုန်ခန့်နေတဲ့အိုင်ကြီးထဲမှာရွှွညွန်ပွက်ထဲမှာရှည်တော့မတန်တောင်ပန်းကျိုးနေတဲ့ဂျိုးကြအူကြီးတွေလိုပဲဖြစ်ကုန်ပြီအာနန္ဒာလို့အတ္တရိတဝဗျမစရိယံအလတ္တယုဂနေတနံဇေနကွန်ဇာဝဇာယံတိခီနမိစေဝပန္နလီပန္နလီယုဂနိပြိုမြင့်နုနယ်ငယ်ရွယ်စဉ်အခါတုန်းကတဏံလောကီစီစဉ်ဥစ္စာယရဏအပေါင်းတို့လည်းပဲအလတ္တာယာပိဒါတွေလည်းပျောက်မသွားအောင်အကြေခဲတည်အောင်မထိမ့်တတ်ယာပိဒါစီစဉ်တွေတိုးပွားအောင်လည်းပဲမကြိုးစားတတ်မရသေးတဲ့စီစဉ်ဥစ္စာတွေလည်းရအောင်မရှာမိတတ်ကြလေတော့ကြောင့်ဇမစရိယံလောကုန္တရာစီးပွားလို့ခေါ်ရတယ်မြင့်မြတ်တဲ့အကျင့်တရားကိုလည်းပဲအသိတ္တိတဝမရရအောင်ကျင့်ဆောင်ကြိုးကိုအထုတ်ခြင်းဆိုတဲ့အမှုကိုမပြုတတ်ကြလေတော့ကြောင့်ခီလမိတ်စေကိုခန့်ပြီးတော့ငါရှိတော့ပန်းကလေးစိတ်ကရေတွဲတောင်းပန်ကြိုးကြီးကြိုးကြအိုကြီးတို့ကဲ့သို့ခြေတော့ကလည်းမတန်းမှုကြိုးကြအိုကြီးကြီးအတောင်းပန်လည်းကြိုးနေခြေထောက်ကတန်းနေသေးရင်တော့မြေပြင်ပေါ်လျှောက်သွားလို့ရသည်အခုခြေထောက်ကမတန်းတော့မြေပြင်ပေါ်လည်းသွားလို့မဖြစ်မြေခီးနဲ့လည်းမဖြစ်အာခြေထောက်ကမတန်းမိမဲ့လို့တောင်းပန်အကောင်းတွေပါသေးတယ်ဆိုရင်လည်းကောင်းငင်ကနေပြန်ပြီးသွားရင်တော်သည်အခုတောင်းပန်ကလည်းကျိုးနေပြီတဲ့ကောင်းငင်ကလည်းမသွားနိုင်မြေပြင်ကလည်းမသွားနိုင်ပြီးတော့ငါးပုံနေတဲ့ရေရွှွန့်ညွန့်ပွက်ကြီးငါးဒီစားစရာငါတစ်ခုမှမရှိတော့ဘူးသူတို့စားစရာငါမရှိတဲ့ရွှွန့်ညွန့်ပွဲကြီးတဲ့မှာမှိုင်းပြီးတော့နေရတဲ့ဂျိုးကြအိုကြီးတွေလို့ဖြစ်ကုန်ပြီခီနာမိစေကုန်ခံပြီးတော့ငါရှိတော့ပန်ကလေးစိတ်ကညေတွဲရွှွန့်ညွန့်နေ၌ဇေနကွန်ဇာဝါခြေတော့မတန်တောင်းပန်ဂျိုးကြီးဂျိုးကြအိုကြီးတို့ကဲ့သို့အဝဂါယံတိအသက်ခန္ဓာကြီးရောခာ၌ဇရာမကင်းအနာညှင့်လျက်โอมิยิงใหญ่มะซวนไหนอองจำไม่ล้วยาณีจะยะจากุตะดีตะเผ่ลงชุ้มมีอานันดาเตะดีตะทีเนี่ยตะทีก็รอตะเผ่ชุ้มญาลุตะเผ่เป่งตะเผ่ก้านยี้ผิดจักอยู่อานันดาลุဘုရားရှင်ကိုရောမြတ်ကြီးကတနာစွာနဲ့မဟာကရုဏာတော့နဲ့သုံးသပ်ပြီးတော့ဟောတော်မူရဲ့ကြတော်မူတယ်။အဲ့ဒါမဟာဒနတိတိတထေသနီးမောင်နာအဲ့ဒါနှစ်ဖက်ပိတ်ကြီးပဲ။လောကီဇီဝဥစ္စာတွေအမေဖေတွေပေးထားကြတဲ့အမွေတွေအရှိသားနဲ့အဲ့ဒါတွေမထိန်တတ်မသိမ့်တတ်ဆက်ပြီးတော့လည်းမရှာတတ်တော့မျက်စိတစ်ဖက်ကပိတ်။ဟိုတစ်ဖက်ကလည်းပဲလောကုတ္တရာဇီဝမရှာတတ်လို့ပိတ်လို့နှစ်ဖက်ပိတ်ကြီးတဲ့နှစ်ဖက်ပိတ်ကြီးရှုံးညာအဲ့ဒါအန္တပုဂ္ဂိုလ်ခေါ်တယ်။နှစ်ဖက်ပိတ်ပုဂ္ဂိုလ်ခေါ်တယ်။အဲ့ဒွိစက်ဧကစက်ခုကတစ်ဖက်မြင်တစ်ဖက်ပိတ်ကြီးဆိုတာကြတော့လောကီစည်းဝါတော့ရှာတတ်တယ်သူက။မရသေးတာတွေရအောင်ရှာတတ်တယ်၊ရပြီးတာတွေတိုးအောင်အကျိခဲတည်အောင်ပြုတတ်တယ်၊တိုးအောင်ပြုတတ်တယ်။လောကီစည်းဝါရှာတတ်၊ပွေတတ်၊ရောင်းတတ်၊ဝေတတ်၊သွားတတ်၊လုတ်တတ်၊ကိုင်းတတ်။သို့တော့တစ်ဖက်ကလောကုတ္တရာစည်းဝါကြတော့မရှာတတ်သူတံပေကံစွန့်ကျဲပြီးတော့လောကုတ္တရာစီးပွားမရှာတတ်ဘူးသီလာတွေထိမ့်ပြီးတော့လောကုတ္တရာစီးပွားမရှာတတ်ဘူးဘာဝနာတွေပွားပြီးတော့လောကုတ္တရာစီးပွားမရှာတတ်ဘူးသူကြတော့တစ်ဖက်တော့မြင်ပါရဲ့တစ်ဖက်တော့ဖွင့်ပါရဲ့တစ်ဖက်ကြီးကပိတ်နေပြန်ပြီတော့ဖွင့်တဲ့ဘက်ကတော့အကျိုးရှိပါရဲ့ပိတ်တဲ့ဘက်ကအကျိုးရုံဦးမယ်သူကလေဒါလည်းမကောင်းသေးဘူးအေးနှစ်ဖက်မြင်တစ်ဖက်လင်းလို့ဆိုတာကြတော့လောကီစည်းဝါဥစ္စာလည်းပဲရှားတန်းရတယ်။လောကုတ္တရာစည်းဝါဥစ္စာလည်းရှားတန်းရတယ်။ဒီနေ့တရားဓမ္မဒီ
လောကီဇီဝဥစ္စာတွေရှာထားလို့ကိုယ်မှာအထိုက်လျောက်ပြည့်စုံနေလို့ဒီနေ့ဒီမှာလာပြီးတော့တူတန်ပေးကန်းစွန်ကျက်မှုတွေကိုပြုကြတယ်မိထီလာမှာနေရင်လည်းတတ်ဆွမ်းသမျှလူတန်ပေးကန်းစွန်ကျက်သမှုဒါနကောင်းမှုထိတ်သိမ့်မှုသီလကောင်းမှုဝါးများတဲ့ဘာဝနာကောင်းမှုတွေကိုပြုနေကြတယ်ဒါနှစ်ဖက်ဖွင့်ခေါ်တယ်နှစ်ဖက်ဖွင့်ဘဝခေါ်တယ်ဒီနေ့တရားဓမ္မတွေကနှစ်ဖက်ဖွင့်ဘဝမိကောင်းပါကောင်းဆရာကောင်းသမားကောင်းနဲ့ကြုံလို့ဒီနေ့နှစ်ဖက်ဖွင့်ဘဝရကြတယ်အေးဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းအဲ့ဒီနှစ်ဖက်ဖွင့်ဘဝနဲ့ရအောင်ယူလို့အန္တဇာဧကဇဂုံဇာအာရကပရိဝိဇ္ဇယေဒွိဇဂုံဘာနာသေဝိထသစ္ဆံပုရိသပုဂ္ဂလံအဲ့ဒီတုတ်တော်မှာတိုက်တွန်းတာဘုရားအန္တနှစ်ဖက်မိတ်ကြီးဆိုတဲ့အန္တပုဂ္ဂိုလ်မျိုးအဖြစ်မျိုးကို၎င်းဧကဇဂုံဇာတစ်ဖက်မြင်တစ်ဖက်လင်းဆိုတဲ့တစ်ဖက်မြင်တစ်ဖက်မိတ်ကြီးဆိုတဲ့ဧကဇဂုကပုဂ္ဂိုလ်အဖြစ်မျိုးကို၎င်းအာရကဝေဝေကြီးပရိဝိဇ္ဇယေကိုကိုကိုမဖြစ်အောင်တတိဆောင်၍ရှောင်ကျင်လိုက်ရ၏အဲ့နှစ်ဖက်ပိတ်ပုံကိုကြီးများဖြစ်မတော်မဖြစ်လိုက်ပါနဲ့တဲ့ကိုကိုကိုမဖြစ်အောင်တတိထားပြီးတော့ရှောင်ကျင်လိုက်စမ်းပါအေးဧကဆက်ခုကခေါ်တဲ့တစ်ဖက်ပိတ်တစ်ဖက်လင်းပုံကိုကြီးမျိုးလည်းမဖြစ်စီနဲ့ဟုတ်အဲ့ဒါလည်းမကောင်းပါဘူးအထိုင်လေးရောက်တော့ကောင်းတယ်လို့တော့ကောင်းပြီသို့တော့မပြည့်စုံဘူးဘယ်လိုပုံကိုဖြစ်အောင်ကြိုးစားမှာလဲဆိုတော့ဒွိဇက်ခုံပါဏသေဝိထာသစ္ထံပုရိသပုဂ္ဂလံသစ္ထံပုရိသပုဂ္ဂလံလောကမှာအသာဆုံးအများဆုံးဖြစ်ပါပြီတော့ဒွိဇဂုံနှစ်ဖက်လင်းနှစ်ဖက်မြင်ဆိုတဲ့ပုဂ္ဂိုလ်အဖြစ်မျိုးကသေဝိထကောက်သွားမသွေကိုကိုကိုဖြစ်အောင်အမြဲတမ်းမိဝဲအားထုတ်၍နေလိုက်လေရာတတိအေးလူသုံးမျိုးတည်းကကိုယ်ကိုယ်ကိုမျက်စိနှစ်ဖက်ဖွင့်တဲ့ပုဂ္ဂိုလ်ဖြစ်အောင်ကြိုးစားကြ။အဲတော့ဒီနေ့တရားဓမ္မပေါင်းသူတော်ကောင်းတွေရဲ့ဘဝကနှစ်ဖက်မြင်နှစ်ဖက်လင်းဘဝခေါ်တယ်ဒီဘဝမျိုး။အခုလောကုတ္တရာစီဝါလာရှာတာဒီလာတာ။တန်ခါ900ကျော်သုံးမကပူသေးလို့သုံးကပူအောင်သုံးကပူအောင်သုံးကပူအောင်ဟောမဖြစ်ဘူးသေးတဲ့ကုသိုလ်တွေဖြစ်ကုန်။ဝေပင်တွေစိုက်ပြီးတော့ထူလိုက်တော့ရတဲ့ဗန်ကုသိုလ်ကြီးတွေဖြစ်သွားပြီ။ဖန်တင်ကကြောင့်ဒီပစ္စည်းလေးပါးနဲ့သာသနာတော်အမြဲထောက်ပံ့တူတန်းတဲ့အောက်မှုကြီးမျိုးဖြစ်အောင်ဆိုပြီးတော့ကြိုးစားလိုက်ကြတော့အခုဖြစ်ကုန်အဲ့ဒီလိုဖြစ်တဲ့တည်းမှာပို့ပြီးတော့ဖြစ်တဲ့ဖြစ်အောင်နှစ်ဖက်မြင်နှစ်ဖက်လင်းတဲ့ကနေပြီးတော့နှစ်ထပ်မြင်နှစ်ထပ်လင်းဖြစ်အောင်ဆက်ကြိုးစားလိုက်ကြနှစ်ဖက်မြင်နှစ်ဖက်လင်းဖို့ကကောင်းလားအဲ့ဒီတည်းမှာနှစ်ထပ်မြင်နှစ်ထပ်လင်းဆိုရင်ပိုမြတ်တယ်ဘုန်းကြီးတို့ကလည်းမတွေမှာမျက်စိနှစ်ထပ်ရှိတယ်။မျက်စိနှလုံးဖွင့်ထားတော့မျက်စိကနှစ်ထပ်ရှိတယ်။ကံမျက်စိတယ်၊ညာမျက်စိတယ်။မျက်စိနှစ်စိတ်ရှိတယ်။အဲကံမျက်စိနဲ့ကြည့်မကြည့်ပဲနဲ့ညာမျက်စိနဲ့ကြည့်အောင်ကြည့်ကြ။ညာမျက်စိနဲ့ကြည့်လို့ရှိရင်နှစ်ထပ်မြင်လိမ့်မယ်။ဘာအရာဝတ္ထုမြင်မြင်ယောက်ျားပဲမိန်းမပဲလို့မြင်တာကတစ်ထပ်မြင်ကုန်အဲ့ဒီယောက်ျားမိန်းမကိုအထက်ထိုးဖောက်ပြီးတော့ကြည့်လိုက်တော့ရုပ်ခွဲနေပဲလို့တွေ့လိမ့်မယ်။တကယ်အရှိမှတရားမြင်လာတာ။အဲ့ဒါအတွင်းတိထိုးဖောက်ပြီးတော့နှစ်ထပ်မြင်နှစ်ထပ်လင်းကြည့်လိုက်တော့ရုပ်နာမြင်လာလိမ့်မယ်။အရှိမှကြီးမြင်လာလိမ့်မယ်။အပေါ်ရန်ကတော့ဟုတ်တယ်ယောက်ျားမိန်းမ။ तू ကဖြူဖြူ၊ तू ကမဲမဲ၊ तू ကရှည်ရှည်၊ तू ကတူတူ၊ပူပူ၊ तू ကဝဝ၊ तू ကပိန်ပိန်နဲ့ဒါကပညာမြင်ခေါ်တယ်တပုတိသစ္စာမြင်ခေါ်တယ်။အဲ့ဒီတပုတိသစ္စာအမြင်ပေါ်ထွင်းဖောက်ပြီးတော့အထည့်ရအောင်ဉာဏ်နဲ့စိုက်ပြီးတော့ကြည့်လိုက်တဲ့အခါကျတော့ပရမတ္ထသစ္စာမြင်အဲ့ဒီပရမတ္ထသစ္စာနဲ့မြင်လိုက်တဲ့အခါကျတော့ယောက်ျားမရှိယုတ်နာသာရှိပြီးယောက်ျားဆိုသည်အဟုတ်မရှိနှုတ်ချမာသာရှိယောက်ျားဟူသည်အဟုတ်မရှိယုတ်နာသာအဟုတ်ရှိဘုန်းကြီးတို့ယေရှုတော်ရှင်ကာနာယုံဆရာတော်ဘုရားကြီးစကိုင်းတောင်မှာပူအောင်အားထုတ်တော်မူတဲ့ခန္ဓာယုံဆရာတော်ဘုရားကြီးဘုန်းကြီးတို့အခုဒီကြောင်းလိုက်ပြီးဥသိတည်တော်သွားတဲ့ခန္ဓာယုံဆရာတော်ရဲ့ဥပိ္ပဇေဆရာဖြစ်တော်မူတဲ့ဆရာတော်ကြီးဘုန်းကြီးတို့နဲ့ဆိုရင်တော့ဘိုးပေါ့အခုကျေးဇူးတော်ရှင်ပြန်တော်မူသွားတဲ့ဆရာတော်ကအဖေရဲ့အဖေဆိုတော့ဘိုးပေါ့အဲ့ဒီဘိုးဆရာတော်ကြီးကတရားဓမ္မတွေနှစ်ထပ်မြင်မြင်တတ်အောင်ယောက်ျားဟူသည်အဟုတ်မရှိနှုတ်ဖြားမှာသာရှိမိမဟူသည်အဟုတ်မရှိနှုတ်ဖြားမှာသာရှိအေးယောက်ျားရဲ့မိမရဲ့မင်းတို့
ပြောပြီးတော့ကိုကမျက်လုံးကမြင်းနေတာအဟုတ်မရှိဘူးနော်လှုပ်ရှားလေးတွေရှိတာဟာလှုပ်ရှားလေးတွေရှိတာဟာဘာအဟုတ်ရှိတာလို့ယောက်ျားဟူသည်အဟုတ်မရှိယုံနာကအဟုတ်ရှိယုံနာကအဟုတ်ရှိတာယောက်ျားလို့ကိုကသမုတ်ထားတာပေါန့်ဆက်တွေ့ခဲ့ထားတာကြီးယောက်ျားခေါ်ထားတာယထာပိအင်္ဂတံပါရာဟောတိတတောရသောဤတိဥပမာနဲ့ပြောရင်ဘယ်လိုပြောရမလို့ဆိုရင်ဘိနေဝင်ရိုးဒီတဲ့တံဒီလက်ကတ်ဒီစုပေါင်းပြီးတော့တင်လိုက်တော့လှဲလို့ခေါ်တယ်ယထာလို့ခေါ်လိုက်ကဲလှဲပဲပြောပါလဲဆိုတာဘာဒီပေါင်းတတ်တာလို့ဆိုတော့ဘိရဲ့တောက်ဆန်ဒီရဲ့ဝင်ရိုးရဲ့တဲ့တံရဲ့နာယံဒီရဲ့လက်ကတ်ဒီရဲ့ဒါရီစုပေါင်းတွဲခဲပြီးတော့ပေါင်းလိုက်တော့လှဲလို့ဖြစ်သွားလှဲဆိုတာအဟုတ်ရှိသလားဆိုတော့တကယ်မရှိဘူးနှစ်ဖက်နဲ့မရှိတာတော့ပြန်လှဲကြည့်ပဲတင်မယ်လို့ဆိုတော့ဖြက်ချကြည့်လိုက်တဲ့တဘူတချာလဲတန်တချာပိန်တချာဝင်ယိုးတချာတခြားဒီလဲရဲ့ပစ္စည်းကရိယာတွေပုံပြက်လိုက်တော့လှဲပြောက်သွားရှိဘူးလဲအဲ့ဒါလိုပဲယုံနာကအခြေခံရှိအဲ့ဒီယုံနာတွေရဲ့အစုပေါင်းဖြစ်တဲ့သဘင်းဒီမွေးငင်းဒီခြေဒီလက်ဒီလက်ဒီခြေဒီဦးဒီအသေးဒီအဆုပ်ဒီနှလုံးဒီသွေးဒီအသားဒီစုပေါင်းပြီး32တွဲအရည်ရွယ်အမြဲဆက်စုပ်ခွဲပါတကားဆိုတဲ့အတိုင်း32တွဲအစုအပေါင်းဒီစုပေါင်းထားလိုက်တော့တုတ်တုတ်ရှားရှားနဲ့ငါပဲသူပဲယောက်ျားပဲမိမပဲအထင်လွဲပြီးတော့လာရတယ်32ခုပစ္စည်းတွေပြန်ပုံကြည့်လိုက်သံသဘင်းတစ်ချာသွားတစ်ချာအယူတစ်ချာအသားတစ်ချက်အသွေးတစ်ချက်ဦးတစ်ချက်အသေးတစ်ချက်ပုံယောက်ျားပြောက်သွားပြီမရှိဘူးရုပ်စုရုပ်ပုံကြံတော့အဲ့ဒီကဲသွားတဲ့လာတဲ့သွားခြင်းလာခြင်းထုတ်ရှားခြင်းနဲ့နံအုပ်စုထည့်လိုက်တော့ဒီရုပ်နဲ့နံနဲ့တွဲလိုက်တဲ့အခါမှာလှုပ်လှုပ်ရှားရှားနဲ့ဖြစ်လာရုပ်သေးရုပ်ပွဲတဲ့ကရုပ်သေးရုပ်သစ်သားရုပ်သူ့ကြည့်ပါမှမလှုပ်တတ်ဘူးသစ်သားရုပ်ကြီးမင်းသားရုပ်မင်းသမီးရုပ်ပြောပြောဘာရုပ်ပြောပြောသစ်သားရုပ်ကြီးသစ်သားတို့ကြီးအဲ့ဒါဆွဲကြိုးနဲ့တွဲလိုက်တော့မှလှုပ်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 ဖြစ်လာဆွဲတဲ့ကြိုးနဲ့စက်လိုက်တော့ဆွဲကြိုးအယုတ်တွဲရွေတုံအဟုတ်ထင်ရရှာတဲ့ဆွဲကြိုးနဲ့အယုတ်နဲ့တွဲလိုက်တော့အမေကဘုံခုံဘုံသွားဘုံလာဘုံသူကဖြစ်လာရေစုယောဂာဒါရုယန္တံတပ္ပဗရဝခာယတိရေစုယောဂာအယုတ်ကြိုးနဲ့အသင်ဆွဲတတ်တွဲစားမိခြင်းကြောင့်ဒါရုယန္တံတေသကိုလှုပ်မင်းသားမင်းသမီးယုတ်သည်သဗ္ဗဗရံဝါသွားရကခုံပြပါလာရှိပုံကဲ့သို့ခါယတိရှုသူစိတ်ဝင်ပတ်တွင်၍နေရလေ။အောက်ကကြီးတဲ့သူကတော့မင်းသားလေးလှလိုက်တာခါခုံနေတယ်မင်းသားလေးလှကခုံနေတယ်မင်းသမီးလေးကစခုံနေတယ်လှုပ်နေတယ်လို့ထင်တာ။ဘယ်ဟုတ်ဘူးကွာတစ်သားယုတ်ကြီးကမလှုပ်တတ်ဘူး။အဲတစ်သားယုတ်ဆွဲကျိုးနဲ့ဆွဲတတ်လိုက်တော့ကျိုးလေးဆွဲဆွဲပြီးတော့အဲ့ဒီလှုပ်တယ်။ဒါအောက်ကကြီးတဲ့လူကအသက်ရှိတယ်ထင်အဟုတ်လှုပ်တယ်အယုတ်ကလှုပ်တယ်ထင်အဲ့ဒါလိုပဲဘုန်းကြီးတို့ခန္ဓာကိုယ်ကြီးကအယုတ်ကြီးယုတ်တရားကြီးယုတ်စုယုတ်ပုံကြီးအဲ့ဒီယုတ်စုယုတ်ပုံကြီးကိုနန္တရားခေါ်တဲ့ဆွေးကျိုးနဲ့တွဲဆက်လိုက်တော့လှုပ်ရှားမျက်တောင်ဖြတ်ခြင်းစကားပြောခြင်းလက်လှုပ်ခြင်းခြေလှုပ်ခြင်းသွားခြင်းလာခြင်းရေခြင်းပြုံးခြင်းစသည်ဖြစ်ကုန်အဲ့ဒါဒီကယောက်ျားဟာမိန်းမဟာသူကရှိရှိသူကတူတူသူကဝဝသူကပူပိန်ပိန်သူကဖြူဖြူသူကမဲမဲနဲ့ရှောက်ပြီးတော့ထင်လွဲတော့ပြီးတော့မျက်စိနှစ်ထပ်နဲ့ကြည့်တယ်ခင်ဗျာကအထက်မျက်စိနဲ့ကြည့်နှစ်သိနှစ်မြင်အသိစင်တွင်းတွင်းနိဗ္ဗာန်ရာတဲ့နှစ်သိနှစ်မြင်မြင်အောင်ကြည့်တဲ့နှစ်သိနှစ်မြင်ကြည့်ရင်အမှားစင်သွားလို့နှစ်သိနှစ်မြင်အမှားစင်နှစ်သိနှစ်မြင်မြင်မှာအမှားစင်လေယောက်ျားလူကြီးမြင်နေတော့အမှားမစင်သေးဘူးပုဂ္ဂိုလ်တ attva ကောင်းထင်ငါသူတစ်ပါးဖြင့်တက္ကရာဒိဋ္ဌိမလွတ်ဘူးဒါကြောင့်နှစ်သိနှစ်မြင်အမှားစင်တွင်းတွင်းနိဗ္ဗာန်ရာနှစ်သိနှစ်မြင်မြင်မှာအမှားရည်စင်တက္ကရာဒိဋ္ဌိခေါ်တယ်ငါဆွဲသူဆွဲပုဂ္ဂိုလ်ဆွဲယောက်ျားဆွဲမိန်းမဆွဲတွေစင်ပြီးတော့ယုံနာပဲထင်ယုံနာမြင်ရင်အမှန်မြင်ပြီအဲ့ဒီယုံနာဆက်ကြည့်လိုက်တော့သူကပေါ်လိုက်ကြောင်းလိုက်ပေါ်လိုက်ကြောင်းလိုက်ဖြစ်လိုက်ပြက်လိုက်ပေါ်လိုက်ကြောင်းလိုက်ဖြစ်လိုက်ပြက်လိုက်သူ့သဘောကအဲ့ဒါမြင်ပြီဆိုအနိစ္စလက္ခဏာထင်တော့တာအဲ့ဒါမြင်ရင်နိဗ္ဗာန်ဝင်မယ်သောတာပန်ဖြစ်တယ်ဒါကြောင့်နှစ်ဖက်မြင်နှစ်ဖက်လင်းဖြစ်တဲ့နေရာမှာနှစ်ထပ်မြင်နှစ်ထပ်လင်းကြည့်တိုးပြီးတော့ကြည်ကြကြည်ကြအဲ့ဒါမှဒွိစက်ခုကမျက်စိနှစ်ဖက်လင်းတဲ့ပုဂ္ဂိုလ်အဲ့ဒီလိုမျက်စိနှစ်ဖက်လင်းတဲ့ပုဂ္ဂိုလ်တွေမှသာလဲဒုက္ခကံသိအင်းညာဖြစ်တဲ့နိဗ္ဗာန်တရားကိုရမယ်မြင်မယ်ဒါကြောင့်ယောက်ျားဆိုတာနှုတ်ဖြားပဲရှိတယ်
အဟုတ်မရှိမိမဆိုတာလှုပ်ရှားပဲရှိတယ်အဟုတ်မရှိဖြက်ကြည့်လိုက်ရင်မရှိဘူးခုနလဲကြည့်လို့ပဲဖြက်ကြည့်လိုက်လဲမရှိတော့ဗဇက်ပြပဲလဲလဲဆိုတာကြံတော့တယ်တကယ်လဲကမရှိအဲ့ဒီလိုပဲရှိရှိတဲ့ညာယုဏဓမ္မသင်္ခါရတွေပါနေမြလှုပ်ရှားမှသာရှိတဲ့တရားတွေကြည့်ပဲလို့သဘောပေါက်ကြပြီတကားလားမိမိတို့ကိုမိမိတို့ဒီနေလဲပဲအမရပူရာဘာသာနာအကြောင်းတိုက်သံဃာတော်ခုနှစ်ကျော်တို့ကိုအာယုသွန်းနေသွန်းနေဆက်ကလူတန်းရင်ငွေချမ်းကတော့ငွေပင်ဆိုင်သူလူတန်းရင်လူဝဲတန်းဝဲတွေကိုလူတန်းဆက်ကကြရင်လည်းမိမိတို့ကိုမိမိတို့ဒွိစက်ကုကခေါ်တဲ့နှစ်ဖက်မြင်နှစ်ဖက်လင်းပြအောင်ကျင်းဆောင်ကြို့ကိုအာထုတ်တဲ့နေ့အာထုတ်တဲ့ဘဝအာထုတ်တဲ့အချိန်လို့သဘောပေါက်ကြပြီတကားလားမိမိတို့ကိုမိမိတို့နှစ်ဖက်မြင်နှစ်ဖက်လင်းပြတဲ့ပုဂ္ဂိုလ်တွေဖြစ်အောင်ဆက်လက်ပြီးတော့ကြိုးပမ်းအာထုတ်ပြုလုပ်နိုင်ကြပါစေဂုံသတိနှစ်ဖက်မြင်နှစ်ဖက်လင်းသာမကနှစ်ထပ်မြင်နှစ်ထပ်လင်းဖြစ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်လည်းပဲဝိပဿနာဉာဏ်ဖြင့်သမုဒိသစ္စာခေါ်တဲ့အပေါ်ယံကြောမြင်ရတဲ့အမြင်ကိုထွန်းပေါက်ပြီးတော့ပရမတ္တသစ္စာခေါ်တဲ့ယုံနာမြင်အောင်ယုံနာရဲ့ဖြစ်တဲ့မြင်အောင်ကြိုးပမ်းအထုပ်ပြုလုပ်နိုင်ကြတဲ့အမျိုးအောင်သာမျိုးအောင်မြင်ဖြစ်ကြပါစေကုန်သတည်းဤကဲ့သို့နှစ်ဖက်မြင်နှစ်ဖက်လင်းဖြစ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ကျင့်ဆောင်ကြိုးကိုအထုပ်နိုင်ကြကုန်သည်ဖြစ်၍ဤကဲ့သို့နှစ်ဖက်မြင်နှစ်ဖက်လင်းဖြစ်တော်မူသွားကြတဲ့ဖျက်ပစ္စည်းကအရိယာຫນွယ်လောင်းသူတော်ကောင်းသူတော်ကောင်းမကြီးများတို့ရောက်အမြင်အတိမြင်အတော်နိဗ္ဗာန်တက်တရားမြတ်ကြီးကိုလင်းမြန်သောစွာရောက်ကြရရကြရမြင်ကြရပါလို့ဂုံသောဟု၍ပထနာအောင်စုပြုကြကုန်ရသတည်း